ွေဖက်နောင်စင်သူပြည်သက်တွေအတွက်စိုက်ပျိုးရေးနဲ့ပတ်သက်တဲ့သတင်းအချက်အလက်ဤပညာတွေဗဟုသုတဖြစ်ဖွယ်ရာတွေကိုရွှေဖန်နဲ့လေယာစိုက်ပျိုးရေးနဲ့ဈေးကွက်သတင်းအချက်အလက်အေဂျင်စီ AMIRO ရဲ့ပူးပေါင်းစီစဉ်တင်ဆက်မှုအဖြစ်စိုက်ပျိုးပျော်ရွှင်ရွှေတီတခွင်းဆိုတဲ့စီစဉ်လေးကိုထုတ်လင်းတင်ဆက်ပေးလိုက်ပါတယ်။အချိန်နဲ့အမျှပြောင်းလဲတိုးတက်နေတဲ့မြန်နှုံးမြင့်ပညာခေတ်ကြီးထဲမှာအပြိုင်ဆိုင်ထိုးဖောက်မှုတွေအသည့်အသည့်သောလှုပ်ထုံးလုံနည်းတွေပုံမကောင်းမွန်ကြွယ်ဝလာနိုင်စေမယ့်ရည်ရွယ်ချက်တွေကိုမြန်မာနိုင်ငံရဲ့ဒေသအသီးသီးကစိုက်ပျိုးတောင်သူတွေစိုက်ပျိုးရေးနဲ့ပတ်သက်တဲ့လုပ်ငန်းရှင်တွေအတွက်တတော်တနေရာကနေကူညီအားဖြစ်ပေးသွားမယ့်အစီအစဉ်လေးပဲဖြစ်ပါတယ်ရှင်။အခုတင်ဆက်ပေးမယ့်အစီအစဉ်ကိုကူညီပံ့ပိုးပေးတာကတော့ဝိစာရာကမ္ပဏီလီမိတက်မှာပဲဖြစ်ပါတယ်ရှင်။ไซปิโอเปียวชุยชุยดีตะควินဒီစီစဉ်ကနေရာသီပေါ်တင်းနံတွေအတွက်စိုက်ပျိုးသူတွေကိုယ်တိုင်တွေ့ကြုံရမယ့်အခက်အခဲတွေကိုကွင်းစင်းလေးလာမေးမြန်းရင်တစ်ဆက်တည်းမှာပဲတင်းနံတွေအလိုက်သက်ဆိုင်ရာပညာရှင်တွေရဲ့သုံးသပ်ချက်တွေဖြည့်ရှင်းနည်းတွေကိုပါရွေးချယ်တင်ပြပေးသွားမှာပဲဖြစ်ပါတယ်။အခုလည်းလက်တလောရရှိထားတဲ့တင်းနံစိုက်ခင်းတွေရဲ့ဈေးကွက်သတင်းအချက်အလက်တွေကိုသတို့ရွှေဖန်ရဲ့အနောင်စာများဖြစ်ကြတဲ့မန်ထက်နဲ့အင်တရာတို့ကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီတစ်ပတ်ရဲ့တင်းနံဈေးကွက်အခြေအနေတွေကတော့ဒေါ်လာဈေးတွေဇက်တိုက်ကျနေတဲ့အတွက်ပြည်ပပို့ဖို့ပြင်ဆင်နေတဲ့နှမ်းဈေးနှုန်းတွေလည်းဇက်တိုက်ကျသွားတယ်လို့ဘင်းအောင်ကုန်စည်တိုင်းပေးနန်းအတင်ကပြောပါတယ်။နှမ်းမျိုးစုံရဲ့ဈေးနှုန်းတွေဟာ45ပိတ်တာတစ်အိတ်ကိုပြီးခဲ့တဲ့အပတ်ကထက်တထောင်ဝန်းကျင်နီးပါးဈေးထိုးကျသွားတာဖြစ်ပါတယ်။ဒေါ်လာဈေးတက်ကြဟာပြည်ပတင်ပို့ဖို့ရှိတဲ့ပေးနှမ်းနဲ့ဆန်ဈေးကွက်တွေကိုတက်ရောက်တာဖြစ်နေပြီးဒေါ်လာဈေးအကျပတ်ရောက်နေရင်ကုန်တယ်တွေကပစ္စည်းဝယ်ယူတာတွေကိုရှော့ချပစ်တယ်လို့ပေးနန်းအတင်ရဲ့တာဝန်ရှိသူကပြောပါတယ်။နှမ်းညူနှမ်းနှက်စမုံနှမ်းနှမ်းပြူတွေဟာတအိတ်ကို6000ကျော်ကနေ3000ကျော်အထိပေါင်စင်းရှိပါတယ်ခင်ဗျာ။နိုင်ငံတကာအဆင့်မီရေသွေးရှိရဲ့လက်ဖက်တွေထုတ်လုပ်ဖို့လက်ဖက်6ခန်းဆက်ယုံ9ခုကိုရှမ်းပြည်နယ်မှာတည်ဆောက်လုပ်ပြီးသွားပြီလို့မြန်မာနိုင်ငံလက်ဖက်အသင်းအနေသတင်းရရှိပါတယ်။ပုံမှန်အနေနဲ့လက်ဖက်တွေကို6တွေ့သွားအောင်တစ်ပတ်အထိနေလန်းရလိမ့်ရှိပေမဲ့ဒီဆက်ယုံမှာတော့2နာရီအတွင်းမှာပဲလုပ်ပေးနိုင်တယ်လို့တရက်ကိုအရွက်စိမ့်ပိတ်တာချိန်300အထိ6အောင်လုပ်နိုင်တယ်လို့အသင်းရဲ့ဒုဥက္ကဋ္ဌဦးကျော်သီဟာပြောပါတယ်။ဆက်ယုံတွေကိုပင်တရားပင်လောင်းနဲ့ရွာငံမြို့နယ်တွေမှာတည်ဆောက်ထားတာဖြစ်ပြီးဆက်ယုံတချို့ဟာစတင်လဲပတ်နေပြီဖြစ်လို့ဂျာမနီနိုင်ငံကိုလက်ဖက်အချောက်တဒံခွဲစမ်းသပ်တင်ပို့ပါတော့မယ်။ဆက်ယုံတည်ဆောက်ရေးနည်းပညာပိုင်းကိုဂျာမနီဖွံ့ဖြိုးမှုပူးပေါင်းဆောင်ရွက်ရေးအဖွဲ့ GIZ ကကူညီရဖြစ်ပြီးငွေကြေးကုန်ကြမှုကိုတော့တောင်သူတွေက85ရာခိုင်နှုန်းနဲ့ GIZ က25ရာခိုင်နှုန်းစီထည့်ဝင်ထားပါတယ်။ဖရဲတခွအစင်းမြင့်ဤပညာကိုမန္တလေးတိုင်းဒေသကြီးနဲ့စကိုင်းတိုင်းဒေသကြီးတွင်ကတောင်သူ1500ကျော်ကိုတင်တန်းပေးသွားမယ်လို့ဖရဲတခွစိုက်ပျိုးထုတ်လုပ်ရောင်းချသူများအစုအဖွဲ့ကနေတင်ရရှိပါတယ်။ဒီတင်တန်းကိုဇူလိုင်လလည်းအတွင်းမှာစတင်ဖွင့်လှစ်မှာဖြစ်ပြီးတော့ဘတ်ဂျက်တိုင်းတာရရွာ35ရွာကိုစတင်ရွေးချယ်တာဖြစ်ပြီးလက်ရှိအချိန်မှာတော့ဖရဲစိုက်တောင်သူ25ရွာခန့်လုံးပဲဤပညာရစိုက်နိုင်သေးတာဖြစ်တယ်လို့ဖရဲတခွစိုက်ပျိုးထုတ်လုပ်ရောင်းချသူများအစုအဖွဲ့ဥက္ကဋ္ဌဦးနိုင်ဝင်းကပြောပါတယ်။ချောင်းဦးမြို့နယ်ကကြေးရွာ18ရွာ၊မြောင်မြို့နယ်ကကြေးရွာ3ရွာ၊ဘုတ္တလင်မြို့နယ်ကကြေးရွာ5ရွာ၊တတောင်းမြို့နယ်ကကြေးရွာ5ရွာ၊မြစ်သားမြို့နယ်ကကြေးရွာ5ရွာကိုရွေးချယ်ထားပြီးတင်ကြားမဲ့ကာလကို2019ခုနှစ်6လပိုင်းအထိသတ်မှတ်ထားပါတယ်။မြန်မာနိုင်ငံမှာဖရဲတခွားစိုက်ပျိုးမှုကိုပြည်내နဲ့တိုင်းဒေသကြီး12ခုမှာစိုက်ပျိုးပြီးတရုတ်ပြည်ကိုအဓိကတင်ပို့တာဖြစ်ပြီးနှစ်စဉ်တန်ချိန်5သိန်းနီးပါး
တင်ပို့နေတာဖြစ်ပါတယ်ခင်ဗျာ။စိုက်ပျိုးရေးထောက်ကုံတွေကိုမဲခေါင်ဒေသအတွင်းမှာရှိတဲ့နိုင်ငံတွေထံရောင်းချနိုင်မှုအတွက်အော်ဂန်နစ်ထောက်ခံချက်လက်မှတ်တွေဒီဇူလိုင်လကုန်မှာထုတ်ပေးသွားမှာဖြစ်ကြောင်းမြန်မာနိုင်ငံအော်ဂန်နစ်စိုက်ပျိုးထုတ်လုပ်သူများအသင်းကပြောဆိုလိုက်ပါတယ်။ကမ္ဘာစားနပ်ရိခာနဲ့လဲယာစိုက်ပျိုးရေးအဖွဲ့ FAO ရဲ့ project ဒေသလေးခုမှာဆောင်ရွက်မှာဖြစ်ပြီးတော့အဲ့ဒီဒေသမှာတောင်သူလယ်သမားတွေကိုအော်ဂန်နစ်စိုက်ပျိုးရာနဲ့ပတ်သက်ပြီးသင်တန်းပေးသွားမှာဖြစ်တယ်လို့မြန်မာနိုင်ငံအော်ဂန်နစ်စိုက်ပျိုးထုတ်လုပ်သူများအသင်းဒုက္ကဋ္ဌဒေါက်တာတန်းတန်းစင်ကပြောပါရယ်ညောင်နှစ်ပင်စိုက်ပျိုးရေးဆောင်မှာဟင်းဒီဟင်ရွက်နဲ့အသီးနှံနေသခိုင်းဒေတာရေဦးမျိုးနဲ့ရွှေဘူပေါ်ဆန်းမွေရှမ်းပြည်နယ်တောင်ပိုင်းရွာငံဒေတာကော်ဖီနဲ့ရန်ကုန်တိုင်းဒေတာတွေအတွင်းဟာမှုတို့ရွေးချယ်ထားတာပါထောက်ခံချက်ပေးတဲ့နေရာမှာအပြည့်ပြည့်ဆိုင်ရာအော်ဂန်နစ်လှုပ်ရှားမှုအဖွဲ့တွေရဲ့အကူအညီနဲ့ဆောင်ရွက်မှာဖြစ်ပါတယ်မဲခေါင်ဒေတာတွေဖြစ်တဲ့မြန်မာထိုင်းတရုတ်လာအိုဗီယက်နမ်နဲ့ကမ္ဘောဒီးယားနိုင်ငံတွေကိုအဓိကရောင်းချမှာဖြစ်ပြီးမြန်မာအော်ဂန်နစ်ထုတ်ကုန်တွေကိုဝယ်ယူဖို့စိတ်ဝင်စားတဲ့သူတွေကိုလည်းချိတ်ဆက်ပေးဖို့ပြင်ဆင်ထားတဲ့အကြောင်းဒေါက်တာတန်းစင်ကပြောပါရယ်ဒီသတင်းတွေကိုတော့ဈေးကွက်နဲ့သတင်းအချက်အလက်အေဂျင်စီ AMI ကပေးပို့ထားတာပါစိုက်ပျိုးပျော်ရွှင်ရွှေတီတခွင်အိုးထဲမှာမနှက်တဲ့ထမင်းဟာပကံထဲမှာလည်းမနှက်ပါဘူးအဲ့ဒါလိုပါပဲမျိုးစဘာအည်သွေးမမီတဲ့စဘာခင်းတွေကစံရည်သွေးကောင်းတွေကိုရရှိမှာမဟုတ်ပါဘူးဒါပေမဲ့မျိုးစဘာကောင်းတွေကိုစနစ်တကျမျိုးတန့်ပြီးတေချာစိုက်ပျိုးမယ်ဆိုရင်တော့အာဟာရပြည့်ဝတဲ့ထမင်းဖြစ်လာမယ့်စံကောင်းတွေကိုရရှိစေနိုင်မှာအသေးချာပါပဲဒါကြောင့်မို့လို့ဒီတစ်ပတ်မှာတော့တနိုင်ငံလုံးမှာထုတ်လုပ်နေတဲ့စံတွေအည်သွေးကောင်းဖို့အတွက်မျိုးစဘာကဘလောက်အရေးပါတယ်လဲဆိုတာကို AMIA ဝိုင်းတော်သူမက်ကေစုက ARD တိုင်းဒေသကြီးကိုကိုယ်တိုင်ကွင်းဆင်ပေးမြန်းတင်ဆက်ပေးထားပါရှင်ဘိုက်ဖနတ်တင်ဘုရင်လေးလားคนน่ะเด้บาမျိုးတွေอยู่มาอะล่ะตัวไอ้เมชองไอ้เมชองงานนั้นมันอะล่ะชาမြန်မာပြည်ရဲ့ဆန်ဦးကြီးလို့ခေါ်တဲ့ ARD တိုင်းထဲကရွာလေးတရွာမှာမျိုးစဘာရောင်းဝယ်တွေလုပ်နေကြတဲ့အတန်းဖြစ်ပါတယ်။ကြံခင်းရွာလို့ခေါ်တဲ့ ARD မြို့ဝကျွန်းမော်ဒေသဘိုးကလေးနယ်ထဲကရွာကလေးမှာ15မေပတ်လဲမိုးလုံလေလုံကိုတောင်ထဲကမျိုးစဘာတွေကိုရောင်းဝယ်ဖောက်ကနေကြတာပါ။ဒီစဘာတွေကတူတူရောက်ပိုင်းတဲ့စဘာတွေတော့မဟုတ်ပါဘူးဒီဒေသမှာပထမအဦးဆုံးမျိုးစဘာထုတ်လုပ်တဲ့တောင်သူ9ယောက်ပါဝင်တဲ့အစုအဖွဲ့ပိုင်းစဘာတွေဖြစ်ပါတယ်မျိုးစဘာဆိုတာဟိုအများနာလဲအောင်ထက်ချင်းရရင်တော့စိုက်ရေးကလည်းအများကြီးအတွက်တီရှာပြိုးထောင်ထားတဲ့စဘာတွေပါအည်သွေးအကောင်းဆုံးစဘာတွေကိုတည်တံဖယ်ထားရတာလည်းဖြစ်ပါတယ်လက်အေးကလိုက်တအေးကောမျိုးစဘာတည်င်းကနေ3နှစ်ထိပြိုးထောင်နိုင်ပါတယ်ပေါ်ဆိုင်ရေလို့ရေးထားတာဒါပေမဲ့ကျွန်တော်တို့ဟိုဌာနကိုဆက်တဲ့အခါကျတော့ဒီအဖွဲ့ကတော့စိတ်တူကိုယ်တူနဲ့မျိုးစဘာကောင်းတွေရောက်အတွက်ထုတ်လုပ်နေတဲ့အဖွဲ့ပါဒီဒေသတဝိုက်မှာရှိတဲ့တောင်သူတွေကလည်းစိတ်ဝင်စားနဲ့သူတို့အဖွဲ့စီကမျိုးစဘာတွေလာဝယ်ကြတာပါပြောရရင်တော့ဒီအဖွဲ့ရဲ့လှုပ်ဆောင်ချက်တွေဟာပုံမှန်စဘာဆိုင်ပြူရေးဆိုတာထက်ပိုပြီးတော့တာလွန်တဲ့မျိုးစဘာကောင်းရရှိရေးကိုဦးစားပေးတဲ့သဘောပါအေရီတိုင်းထဲမှာဆိုရင်ပထမအဦးဆုံးမျိုးစဘာထုတ်လုပ်တဲ့အဖွဲ့လည်းဖြစ်ပါတယ်သူတို့အဖွဲ့ကိုတော့ PGS လို့ခေါ်တဲ့စူပေါင်းအာမခံစနစ်လို့သူတို့ကနာမည်ပေးထားပါတယ်တုံးနေသူအပြန်လာအမတ်ခံစနစ်နဲ့ကိုကြီးနိုင်အောင်ဒီလိုဖွဲ့ထားတာလို့ဆိုပါတယ်။ကဲဒီလိုအစုအဖွဲ့ဖွဲ့ဖို့ရယ်မျိုးတန်နဲ့စိုက်ပျိုးဖို့ရယ်ဘယ်လိုစတင်ဖြစ်ခဲ့လဲဆိုတာကိုသူတို့အဖွဲ့မှာပါဝင်တဲ့တောင်သူကိုဝေဖြောအောင်နဲ့အခုလိုမေးကြည့်ဖြစ်ပါတယ်။ဘာနဲ့တဲဆိုရင်1944ဆိုတော့အကိုတို့အဖွဲ့ကြတော့ဘယ်လိုကြောက်လို့ဒီလိုအဖွဲ့ကိုဖွဲ့ဖို့အကိုတို့စဉ်းစားမိတယ်ပေါ့နော်။အဲဘယ်လိုကြောက်ဒီလိုမျိုးဖွဲ့ရတယ်လဲဆိုတော့ဟိုကျွန်တော်တို့ဒါစီမံကိန်းရဟိုတောင်ရှိတဲ့စိုက်ပျိုးပညာရှင်တွေနဲ့ကျွန်တော်တို့ဟိုစူပေါင်းပြပေါ့လေဒီလိုအဖွဲလေးဖွဲ့ပြီးမှလှုပ်မှဟိုပို့အဆင်ပြေမှာပေါ့နောက်မျိုးတန်းဆိုတာလည်းအရန်ခက်ခဲတယ်တယောက်ထဲလဲလှုပ်လို့ရမှာဖြစ်အစုအဖွဲလေးနဲ့လှုပ်တဲ့အခါကျတော့ဟိုလက်စားလိုက်တဲ့သဘောသူ့စိုက်ကွင်းကိုလည်းကိုကဝင်ဖြည့်ဆွတ်ကိုစိုက်ကွင်းကိုလည်းသူကလည်းဝင်ဆွေးဖြတ်အနေဖြည့်ဆွတ်ပြီးအဲ့လိုမျိုးအကူကြီးလဲပေးလို့ရအောင်နောက်တစ်ခါမျိုးဟိုမျိုးကလည်းတကယ်လိုအပ်လာပြီဆိုရင်ကျွန်တော်တို့ဒီတေကအထွက်တဲ့မျိုးနဲ့မလုံးလောက်ဘူးလေအဲ့တော့အနည်းဆုံး5ဦးမှ10ဦးဦး20အဲ့လိုမျိုးရောင်းခွက်ကြလာတဲ့အခါမျိုးကြရင်အဲ့လောက်တောင်းမှတခါတည်းကြမလုံလောက်ချင်ဘူးအဲ့အခြေခံကြီးလည်းပါတာပေါ့လေမျိုးစိတ်မမှန်ပင်မတန်းဆိုတဲ့စကားလိုပါပဲမျိုးစိတ်မှန်မှအပင်ကောင်းအထွက်ကောင်းမှာပါဒါကြောင့်စဘာမျိုးစိတ်ကိုတီးခြားထုတ်လုပ်တဲ့သူတို့တွေရဲ့သဘောထားကိုမေးကြည့်တော့မျိုးစိတ်ကိုပေါ့တီးခြားထုတ်လုပ်ဖို့ဘာဖြစ်လို့ဘာကြောင့်လိုအပ်တယ်လို့ထင်လဲပါအခုအာဘာကြောင့်လိုအပ်တယ်ထင်လဲဆိုတော့ဟိုမျိုးဖလာတော့ရှိကြတာပဲနောက်ပိုင်းကျတော့ဟိုအခြေအနေရပေါ့ခက်ခဲအခြေအနေရရကျွန်တော်တို့ရဲ့ဟိုဒီစီမံကိန်းရဲ့ဟိုကျွန်တော်တို့ပံ့ပိုးမှုရဲ့အခြေအနေရပေါ့လေပြောင်းမှဖြစ်တော့မယ်ဆိုတဲ့အခြေအနေမျိုးကျွန်တော်တို့တွေ့လာရတာပေါ့နောက်ကမျိုးတန့်စိုက်ချင်းအပြင်အာသာချက်တွေအာနဲ့ချက်တွေကိုလည်းဟိုတကယ်လောက်လာတော့တိလာတော့မဖြစ်မနေမျိုးတန့်ကစိုက်မှဖြစ်မယ်ဆိုတဲ့စိတ်ဖြစ်လာတာပေါ့စပါးမျိုးတန့်ကိုစိုက်ချင်းအပြင်ဟို
Pari ada jadi si dia suruh. Di sebab mewudan tak kure. Pada malam mewudan ya lu. Oh iya jangan saya letak. Tu yang nasib dia pari kau nyuri pala le suruh. Di mewudan ha dah le saya macam. Ada cawan dah le saya macam macam kaca. Cawan dah le kaca luin lu. Abang ni tanglu ya dah lu. Di ada neu liwan liru si dia tu. Umat lagi sangat sabar lu. Sada ya aku nombor. Oh yoga biasa. Di liwan liru lanyang ni si dia tu. Mewudan le. Tanglu luai dah lu. Acah tahu dia nyai biola. อ่ะไอ้จูจีซูนี่แหละตีแกยาเลยยาแกแหละบ่อกูนี่เนี่ยสภาမျိုးก็မျိုးตันนี่ก็ใส่ชินอาภิญอกูกูไหนเดียวแท้อกูอย่าสิบายอภิญบ่เนาะตะชาดูตะชาหลูนี่บ่เนาะดีเจต้ามาชื่อดูนี่ตะชาดองดูนี่เอาตัวก็บ่าเอาบ่าไปไหนเลยโหลทีละอ่าหมายถอกบ่าไปไหนมั้ยลูกเทนเลยเออแล้วမျိုးตันใส่ไล่แต่อาภิญเราอะเป็นญีมั้ยถั่วนงญีมั้ยถั่วนงญีมั้ยแล้วก็โหสร้างอีอี้ด้วยอ่ะซะบ่เนาะสร้างอี้ด้วยอ่ะซะโหกုံลงอศีบ
ဒီလဲဦးဒီနေ့ပေါင်းရှင်းမယ်အဲပေါင်းရှင်းမယ်ဆိုရင်တော့အချိန်ပြည့်တော့မဝင်နိုင်ဘူးစုပြီးတော့ငါတို့တော့စုပြီးတော့တလဲစီအဲအဲ့လိုမျိုးချိန်လို့တယ်နောက်တော့ကကိုအောင်ကိုအခုဒီမျိုးစားချတဲ့အချိန်မှာတော့ပျိုးစိန်နာတို့နောက်တော့ကဒီစားရေးစိန်နာတို့ပေါ့နော်နောက်ပျိုးဥဒါတို့ဟိုအဲ့လိုမျိုးဒီလဲကန်းကိုထွန်ရက်တာတို့ဟိုတမန်းမြင့်ကြီးတာတို့ပါတို့အဲ့လိုနေရာမျိုးဆိုရင်တော့ကျွန်တော
ตุรุเวจังอกุโลเวผิดสุบาติเดอกุမျိုးခန့်เนี่ยสนิกก็တော့อกุโดปฐมอุทวะတော့เลตมะเนี่ยไปดิโหอตันซုံးမျိုးหลုတ်ပြီးတော့ใส่ပြီးတော့เสียรู้เนี่ยอกุနိုင်ငံတော်တင်စစ်တယ်နိုင်ငံတော်ကပြီးတော့ကောင်းတယ်တရားမျိုးတန်ဆိုပြီးကြာလာတဲ့အခါကျတော့တို့ဘောင်းเนี่ยမျိုးထောင်တယ်ပေါ့ဒီမှာဘောင်းเนี่ยမျိုးထောင်ပြီးတော့ တို့တပင်းရင်းဆိုင်တပင်းရင်းဆိုင်ပြီးတော့မျိုးပွားကုံနဲ့ရကြရင်အပင်တို့ပင်ရှိရစတို့ရွေးထုတ်တယ်အဲပူတယ်ဆိုရင်ပူတဲ့အပင်ရွေးထုတ်တယ်အဲ့ဒီပုံမှန်အပင်နဲ့ရှည်တဲ့ဟာဆိုတော့နှုတ်ပစ်တယ်အဲ့ရစားပြီးတော့နောက်ကြတော့အနှံထွက်စင်ကြတော့လေသူကတမျိုးတကထောင်းတယ်လေခုနကလိုပေါ့ပြောင်းသွားတဲ့အပင်ကြတော့ရှည်လာတယ်အနှံကတော့သူကနည်းနည်းပူကြောတယ်ဗီဇာပြောင်းသွားတဲ့အပင်ကြတော့အဲ့ဒ
lo yuye biro laude. Ejino aro madura duide halau da dana sebude yang jara be. Aku aro alu de bini sai biro. Bini bini asa yuye biro yang dure bini yuye biro bini nengen lo tensi bima. Miota mara semua tu cha yang biro. Tante dekasi ya la alu jaro. Tante dekasi ya la be. So dah miada kasi lo tu tu ni jauh langat. Ni jauh langat ay seni ya kai no sedong ya kai no lo ya madu a miota pi laude. Di aitau papi na aitau berasa aitau. So bila masa bau tu teh, teh bila tu dia kadang ada air tak apa, jadi semua. Muda macam orang kalau muka muda pun, orang senang dia terlalu orang yang membiwa bu. So yang ada muda pun, dia membiwa bida, piya bapa. Di luar tu pun lagi terlalu yang cara ha, tangan tu sini silung sini semua boleh pasang yang jauh bapa. Tiada, aku tangan tu yang insan ni ada, lalu macam siapa yang pada nak boleh pilih ni jawab bapa. ดูเรื่องบ้างวิวดีลูกมีใส่เด็กขาจ้าหรอกูรู้ดีอายุมีความวิราจ้าเราบุญลูกเลยอายุมีความวิราหรอจันนารู้ทุเรศเราไม่ใช่จันนารู้เตะกันอาเซทเองอาเซบีอย่างไหมอาเซอาเรนทุเรศลุงอาเซอาเรนอย่างไหมดีเจกว่าชินีบอกูรู้มีใส่เด็กขากูรู้เพียงชิวอะไรเจกว่าชินีไปบุญลูกชินีเนี่ยเราจะจับไปบ้างอ่ะเจกว่าชินีเราจันนารู้ว่าคุมาโอ้เพลย์ดีทามีเราด่าเลยโตเนี่ย ดาวเราไปสิ่งใดล่ะสุโรปัตมาเนี่ยดูดีอ่ะเนี่ยก็จันนารู้อยู่เวทวารเลยดูดีอ่ะดูมาแต่เส้นแต่เส้นบ่อนอันนี้มันแต่เส้นแต่ถ้ามาเช่นเนี่ยปลาไหลเด็กค่ะมิวเรียเลยสัตว์นั่นนี่ดีเลยสุโรไอ้เวลาเดียร์เราเนี่ยย่อเราคุณน่าเวลาสุโรแต่เส้นสังกัดแต่เส้นนั่นเนี่ยจ้าบิดเนี่ยบ้าบ้าลาวไว้จ้าเราปัตมาเวทวารเลยดูดีอ่ะเราดูอะไรต้องเนี่ยเดี๋ยวเช้าที่ยังเทลุยาเนี่ยดีเลยสุโรดูอะไรสัตว์เทอมาบ่ไอ้
jin dong ni deh, tu lu jumnya kau muka lor, jujur sih sih mabe. Kau bayi ni deh mah, ikan deh susu tuh biro, subang tuh lu jalan ha, sewin sah jalan kau mabe. Di lu mian tuh lu ni deh, tu lu opo leh ye, yu aje sih sih tu nane pada bi, tu lu aku lu punya lah mabe. Jono lu down dua lo, tu itu bama, bade ipio lu ya ya mabe. Siapa kangen mama sih deh jenepo, lembu aku lu jono lu mian.
ဆိုင်နေတယ်လို့ပေါ့အခြားအခင်းတွေများမြောင်များစွာလဲအဲ့လိုမျိုးတန်းတန်းရှင်းရှင်းလေးဖြစ်စေချင်တယ်ပေါ့အဲဒါမှနိုင်ငံတော်မှာလဲစီကွက်ရမှာပေါ့မြန်မာပန်းနဲ့လှမယ်လို့ထင်တယ်မြန်မာနိုင်ငံတဝန်းလုံးမှာနေရာဒေသကွဲပြားပြီးနေစဉ်အဓိကထားစားသုံးနေကြတဲ့ဆန်စပါးအမျိုးအစားလဲကွဲပြားပေမယ့်စပါးမှဆန်ဆန်မှထမင်းအဖြစ်ပုံမှန်စားသုံးနေကြတာကတော့အတူတူပါပဲဒေသအလိုက်စားသုံးမှုများတဲ့ဆန်အမျိုးအစားတွေဟာတနေရာနဲ့တနေရာမတူညီနိုင်တယ်လို့စိုက်ပျိုးအောင်မြင်ဖြစ်ထွန်းမှုမှလဲကွဲပြားနေပါတယ်ငစင်းအမထကောက်ကြီးမြက်မနောဒုက္ခအစရှိတဲ့ဆန်စပါးမျိုးစားပေါင်းများစွာရှိပြီးမြမရည်မြည်တဘာဝနဲ့ကိုက်ညီတဲ့ဆန်စပါးမျိုးရင်းတွေကိုဘဲပုံဘဲနီးစိုက်ပျိုးထုတ်လုပ်နိုင်နေဆိုတာကို AMIY တော်သူမဝိယီမွန်ကအခုလိုပဲတင်ဆက်ပေးထားပါရရှင်တို့ရှင်တို့ရေမင်္ဂလာပါနော်ဒီနေ့ကတော့အဝိဟီကမျိုးကောင်းမျိုးသက်မျိုးသားတွေထုတ်လုပ်ခြင်းတဲ့တောင်သူတွေအတွက်မျိုးသားထုတ်လုပ်နည်းလေးတွေကိုဝင်းမြပေးခြင်းပါတယ်မျိုးသားထုတ်လုပ်နိုင်မှုအတွက်စိုက်ပျိုးရေးဝန်ကြီးဌာနမှာအနည်း20ကျော်တာဝန်ထမ်းဆောင်ခဲ့ပြီးတော့ AR တိုင်းမှာစိုက်ပျိုးရေးပံ့ပိုးမှုတွေလုပ်ပေးနေတဲ့စိုက်ပျိုးရေးပညာရှင်ဆရာကျော်ဆိုင်ကပြောပြပေးသွားမှာပါရှင်မျိုးစဘာထုတ်တော့မယ်ဆိုရင်ကိုထုတ်ချင်တဲ့ကိုရွေးချယ်တဲ့စဘာမျိုးကိုအစိုးရအတိမတ်ပြုစဘာဖြစ်ဖို့အတွက်စိုက်ပျိုးရေးဌာနနဲ့အရင်ဆုံးညှိနှိုင်းရပါတယ်တဲ့အဲ့လိုညှိနှိုင်းပြီးတော့စိုက်ပျိုးရေးဦးစီးဌာနကနေတောင်သူတွေပို့လိုက်တဲ့မျိုးတွေထဲကဘယ်မျိုးကိုတော့မျိုးတန်းဖြစ်ထုတ်လုပ်ခွင့်ပြုပါတယ်ဆိုတော့ခွင့်ပြုချက်ရမှသာပြန်စိုက်ဖို့ခွင့်ပြုတာပါတယ်ရှင်ကဲဒီတော့စိုက်ဖို့ခွင့်ပြုလိုက်တဲ့စဘာတွေကိုမျိုးစေးစထုတ်ဖို့အတွက်ဘာတွေလိုအပ်လဲဆိုတာကိုတော့ဦးကျော်ဆိုင်ပြောတာနားထောင်ကြည့်ကြစို့နော်အဲ့စဘာကိုဒီလိုပြန်ရောက်လာတဲ့တစ်ပိုင်းနဲ့တိုင်းစိန်တို့မျိုးတန်းထုတ်လိုက်တယ်ခုနမျိုးစစ်ဆောင်ယောဂါတွေပါလာမယ်အခြားပိုးမွားတွေပါလာမယ်ဆိုလို့ရှိရင်တည်စီတဲ့ရွေချက်နဲ့အဓိကထားပြီးတော့ဒီစားရည်စိန်လိုက်တယ်ပေါ့နော်စားရည်စိန်နဲ့ဆိုတာတပြန်တည်းအဲ့မျိုးကတော်တော်လေးတန့်သွားတယ်မတန့်တဲ့အဟာတွေပေါ်လာတဲ့အဟာတွေအဖြစ်အမော်တွေဖုန်ခဲတဲ့တွေအကုန်လုံးအားလုံးဖယ်ထုတ်လိုက်တယ်ပြီးတော့ရေသန့်ထဲမှာကျွန်တော်တို့ဒီကောင်ပြန်စီးတယ်စီးပြီးတော့ဒီပေါ်ဆန်းပါဆိုလို့ရှိရင်တို့တချို့ကအန်တညစိန်ပြီးတော့နှစ်ညအုပ်တယ်နောက်နေ့ကျဲတယ်ဒါဒီမှာတော့ပုံမှန်အဖြစ်တော့တို့နှစ်ညစိန်တယ်နှစ်ညအုပ်တယ်ပြီးတော့တို့ကျဲတယ်ပေါ့နော်တီးကားစာစိုက်မယ်ဆိုလို့ရှိရင်ပြိုးပေါင်ကျွန်တော်တို့10ပေါင်12ပေါင်လောက်ကျွန်တော်ဆွဲရပါတယ်ပြိုးရဲထောင်တာပေါ့နော်ပြိုးစိန်ပြိုးကျဲပြိုးထောင်ဒါတွေပြီးပြီဆိုရင်တော့နှုတ်ရမယ့်အချိန်ပြန်စိုက်တဲ့စနစ်တွေကိုလည်းလိုက်နာဖို့လိုပါတဲ့ရှင်ပြိုးတဲ့25ရက်သားမှာကျွန်တော်နှုတ်တယ်နှုတ်ပြီးတဲ့နေ့ပိုင်းနဲ့သေးသေးချာပြားပြုပြင်ထားတဲ့စိုက်ခင်းထဲမှာကျွန်တော်တို့6တန်းတန်းလာတပင်းတပင်းရင်းစီပဲအဲ့တော့ကျွန်တော်စိုက်ပြီးတာနဲ့တပိုင်းနဲ့ကောက်ပင်လှန်လာတဲ့တပိုင်းနဲ့လယ်ထဲမှာကုရတော့အရောင်မတူတာအရွယ်မတူတာအပင်မြင့်နေရအပင်နှိမ့်နေရဆိုတာလေးကိုအပတ်စဉ်ကျွန်တော်တို့လယ်ထဲဆင်းတိုင်းဆင်းတိုင်းလယ်သမားကိုယ်တိုင်ကလည်းကြည့်ပြီးတယ်။ဒါကြည့်ပြီးပြီးတော့ဒါတပိုင်းနဲ့ဘာဖြစ်လဲဆိုတော့မတူဆိုနှုတ်ပလိုက်တယ်။နောက်တစ်ခါအဲ့လိုကြည့်တဲ့နေရာမှာလည်းကုရတော့ကျွန်တော်စောစောကပြောတဲ့အတိုင်းပဲလယ်သမားအစုဖွဲ့လေးတွေက9ရောက်တစ်ဖွဲ့ဆို9ရောက်တစ်ဖွဲ့သူ့လယ်ထဲမှာဒီနေ့ကြည့်ပြီးနောက်လယ်ထဲမှာနောက်တစ်ယောက်နောက်လယ်ထဲမှာနောက်တစ်ယောက်အဲ့လိုပက်လေလေးတွေကြည့်ပြီးတယ်။ဒီတော့ဆိုတော့အလုပ်သမားရှားပါးတဲ့ဟာကိုလည်းကျွန်တော်တို့လစ်စားလိုက်စနစ်နဲ့ကျွန်တော်ထိမိတာဖြစ်သွားတယ်။ကဲဒီစစ်မှာတော့နည်းနည်းလေးအရေးကြီးလာပါပြီ။အဲ့ဒါကဘာလဲဆိုတော့မျိုးစိတ်ကောင်းဖြစ်ဖို့မျိုးခွဲတွေဖယ်ထုတ်ဖို့ပါပဲ။မျိုးခွဲတာမဖယ်ထုတ်ရင်ဘာတွေဖြစ်သွားနိုင်လဲဦးကျော်ဆိုင်။ကျွန်တော်ကောက်ပင်ပင်ပွားစီးချင်ပင်ပွားတွေကောင်းလာတဲ့အချိန်မှာလည်းမျိုးခွဲတွေပေါ်လာတတ်ပါတယ်။အဲ့ခါမျိုးမှာကျွန်တော်တွေ့နေမယ်ဆိုလို့ရှိရင်ထပ်နှုတ်ပါ။ထပ်နှုတ်ပါလို့ခိုင်းထားတယ်လေတော့မနှုတ်ဘူးဆိုလို့ရှိရင်ကျွန်တော်မျိုးသက်စင်းရနေတော့ပယ်ထုတ်မှဖြစ်ပါတယ်ကိုကအနှံထွက်ဆုံတဲ့အချိန်ပေါ့နော်အနှံထွက်ဆုံရင်တဲ့အချိန်မှာဆိုလို့ရှိရင်စပားကတကထမျိုးခွဲတွေပေါ်လာပါတယ်မျိုးခွဲဆိုတာတော့တပြည့်မျိုးလာရောတာတော့မဟုတ်ဘူးသူ့ဗီဇာဟိုတွေကဗီဇာမတူတာတွေပေါ်လာတာဗီဇာမတူတာတွေပေါ်လာတဲ့ဥစ္စာကိုကျွန်တော်ဆွဲနှုတ်လိုက်တယ်အယောင်တူအသွေးတူအနှံတူအဲ့ဒါတွေပဲကျွန်တော်ထားတယ်ထားပြီးတော့အဲ့လိုနှုတ်ပလိုက်တယ်နောက်ဆုံးအချိန်ကျွန်တော်မျိုးသက်တဲ့အနေအထားမျိုးပေါ့နော်မျိုးစေ့အတွက်စိုက်ပျိုးထားတဲ့စဘာပင်တွေအသီးသီးလာပြီဆိုရင်တော့ပိုရေးကြီးတဲ့အပိုင်းကတော့အသီးချွေတဲ့စနစ်ပါစနစ်တကျလေးဖြစ်သွားအောင်ချွေတဲ့နီလန်းလေးရလေဒီလိုပါတဲ့ဒီမျိုးခံမှာဖြစ်တဲ့အတွက်ကျွန်တော်စိုက်ပျိုးရအများနဲ့တတ်မှတ်ထားတဲ့မောင်းညိုချိန်မှာဖို့ပဲပင်မဲ့အားလုံးစုံတဲ့အချိန်ကြမှာပဲကျွန်တော်ရိတ်တယ်ရိတ်ပြီးတဲ့အခါကျတော့တီးတန့်ချွေမယ်ချွေတဲ့နေရာမှာချွေလေးဆက်နဲ့ချွေမယ်ဆိုလို့ရှိရင်လေအဲ့ချွေလေးဆက်ကိုဘယ်စဘာမှမချွေခင်ကျွန်တော်မျိုးစံစဘာကိုချွေတယ်ကျွန်တော်စဘာကနောက်ကျနေတယ်အခြားစဘာချွေထားပဲဆိုလို့ရှိရင်အဲ့ချွေလေးဆက်တီးတန့်ကျွန်တော်တတ်တတ်ရှင်းရှင်းနဲ့အကုန်လုံးခါထုတ်ပြီးမှမျိုးစေ့တစ်ခုမှမကြက်ဘူးဆိုတော့မှကျွန်တော်ချွေတယ်ချွေပြီးလို့ရှိရင်ကျွန်တော်နေလှမ်းတယ်နေလှမ်းတဲ့ခါကျတော့လေအဆိုရကစနစ်ထိထားပြီးတော့မှသာဒေလုံအိတ်လက်ထည့်တယ်နောက်ပြီးနိုင်အိတ်လက်ထည့်တယ်ကဲမျိုးစေ့ပြိုးထောင်တဲ့စနစ်တွေကိုပြောပြီးသွားတဲ့နောက်မှာတော့မြန်မာတိုင်းနိုင်ငံလုံးကစပားဆိုင်တောင်သူတွေအတွက်ကိုယ့်လက်ထဲမှာကိုယ်တိုင်မျိုးစေ့ထုတ်လုပ်နိုင်ဖို့အကြံပြုချင်တာလေးတွေရှိရလဲပြောပြပေးပါဦးကျော်ဆိုင်ကိုယ့်လက်နဲ့ကိုက်ရင်လည်းမျိုးသန့်ကိုအခြားဘယ်မှမရှာရမလို့
ကိုလေထဲမှာပဲပြောင်းပြီးတော့မြို့ကောင်းမြို့သားအနေနဲ့ထုတ်လို့ရတယ်ကိုအကျဆုံးမြို့ဆိုင်ရဆိုတော့အခြားမြို့တွေမပါလာနိုင်အောင်မြို့ကောင်းမြို့တန်ထုတ်ပဲခြင်းကိုဆယ်လန်တစ်ခွက်ပဲလုတ်ထားလိုက်အောင်နော်ဆယ်လန်တစ်ခွက်ကိုဆိုလို့ရှိရင်အနည်းဆုံးမထုတ်ဆို9တင်း9တင်းထွက်တယ်ဆိုလို့ရှိရင်သူ2ဧက3ဧကကိုကောင်းကောင်းပြန်ဆိုက်လို့ရတယ်အဲ့လိုဆိုခြင်းအပြင်အမှန်ဖြင့်10ဧကရှိတဲ့လူကလက်တီဧကပဲသတ်နော်ကျွန်တော်ပြောတဲ့စနစ်ကလေးနဲ့သူ့လေ10ဧကစလို့ကိုမြို့သားအဖြစ်အကုန်လုံးဆိုက်ပြလို့ရသွားဒါကြောင့်မို့ဘယ်နေရာမှာထူးထူးထွေမဟုတ်ပဲနဲ့ကျွန်တော်မြို့ကောင်းမြို့သားဆိုက်တဲ့စနစ်ကလေးကိုသူရထားပြီးတော့ကိုရမြို့ခွဲနှုတ်ပဲတာခုနကတော့ဟိုအစင်စင်တန့်ရှင်းတာတေချာလုပ်မယ်ဆိုလို့ရှိရင်ဒါသူ့လေထဲမှာတင်မြို့ကောင်းမြို့သားပြန်လဲပြီးတော့ဆိုက်ပြနိုင်တဲ့အနေအထားမျိုးလေးကိုရောက်ပါတယ်ကဲဒီနေ့တော့ဒီလောက်ပါပဲရှင်အခုပြောပြခဲ့တဲ့စဘာမျိုးကောင်းမျိုးသားထုတ်လုပ်တဲ့နည်းစနစ်တွေကိုလိုက်နာပြီးတော့တောင်သူတွေတဦးချင်းကိုယ်တိုင်အထွတ်တိုးတဲ့စဘာမျိုးတွေပြီးထုတ်လုပ်နိုင်ဖို့ဆန္ဒပြုလိုက်ရပါတယ်ပြောပြောရွှေရွှေတီတခွင်တန်သူအများစုအနေနဲ့နှစ်ဆင်ဆိုင်မဲ့လေယာရီအတွက်မျိုးစဘာကိုမိမိလေကားထွက်တဲ့စဘာတွေကိုသာပြန်လဲစိုက်ပျိုးကြတာဖြစ်ပါတယ်စနစ်တကျပြည့်စုံပျိုးထောင်ထားတဲ့မျိုးစဘာတွေကိုဝယ်ယူစိုက်ပျိုးဖို့လမ်းပန်းဆက်သွယ်ရေးဈေးနှုန်းစတဲ့အခက်အခဲတွေရှိပါတယ်စဘာမျိုးတန်တွေကိုဝယ်ယူဖို့အခက်အခဲရှိနေတယ်ဆိုရင်မိမိလေတဲကမျိုးတစ်ခုခုကိုတန့်စင်အောင်ပြုတ်လုပ်ပြီးဒီမျိုးကိုစနစ်တကျပြန်လဲစိုက်ပျိုးရင်ပုံမှန်ထက်ပိုကောင်းတဲ့စဘာတွေထွက်လာမှာပါမျိုးသားနဲ့အတွက်အထွက်လဲကောင်းပြီးအရေးသွေးလဲမြင့်မာလာမှာဖြစ်ပါတယ်မြမပြည်မှာစိုက်ပျိုးထုတ်လုပ်နေတဲ့စဘာမျိုးစစ်အမျိုးအမည်တွေနဲ့ပတ်သက်ပြီးပြီးခဲ့တဲ့အပတ်ကအစိုးရကအသေးစိတ်ထုတ်ပြန်ကြေညာခဲ့ပါတယ်စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနမျိုးစစ်ဆိုင်ရာမျိုးသားကော်မတီကစဘာမျိုးစစ်ပေါင်း134မျိုးကိုထုတ်ပြန်ကြေညာခဲ့တာပါစဘာမျိုးစိတ်များကို2000ခုနှစ်ကစစ်တမ်းကောက်ယူပြုစုခဲ့ပြီး2016ခုနှစ်ဇူလိုင်လမှာထုတ်ပြန်ခဲ့တာပါမြန်မာတပြည်လုံးအတိုင်းအတာနဲ့မြေပြန့်ကုန်းမြင့်ရေနက်ကွင်းရေတိမ်ကွင်းကံယူရန်ရုံးမှဆယ်တွင်စားတဲ့နေရာဒေသအမျိုးမျိုးမှာစဘာကိုစိုက်ပျိုးကြတာဖြစ်ပြီးရေရရှိပုံအနေထားလိုက်မျိုးစေ့များပြောင်းလဲစိုက်ပျိုးခြင်းဖြစ်ပါတယ်မျိုးစေ့ကော်မတီအနေနဲ့တစ်နှစ်ကိုတစ်ကြိမ်စီစိုက်ပျိုးနေတဲ့မျိုးစေ့တွေကိုထုတ်ပြန်ခဲ့ပြီးအခုထုတ်ပြန်တာဟာတတိယအကြိမ်ဖြစ်ပါတယ်စိုက်ပျိုးပျော်ရွှင်ရွှေတီတခွင်စဘာကဲများပေါင်းရှင်ပြီအပင်ကထွက်တိုးစေမယ်ရွှေတိုးအဟာရပေါင်းသက်စေစဘာခင်းမှာဖက်ကျဲရုံနဲ့ပေါင်းရှင်ပေါင်းလုံးလုံသားပြတနာကောင်းအေးစေမယ်ရွှေတိုးအဟာရပေါင်းသက်စေကျေးဇူးရှင်ဦးကြီးများရဲ့စဘာခင်းများအတွက်အထွက်တိုးစာမျက်နှာတင်ဖွင့်လေးပေးမယ်ရွှေတိုးအဟာရပေါင်းသက်စေတစ်ချက်ပြည့်ရုံနဲ့တစ်ချက်ထီလို့ပေါင်းနဲ့ရှင်အပင်လဲကောင်းတဲ့ဝိဇာရာရဲ့ပေါင်းရှင်အပင်ကောင်းအထွက်တိုးအားစေဒါပါပြီအောင်နံဝေအောင်နံဝေအောင်နံဝေဝိဇာရရဲ့အောင်နံဝေစိမ့်စေလန်းစေအောင်နံဝေပွင့်စေပြီးစေအောင်နံဝေမြေသားမြေလွာတာရှိကောင်းစေအောင်နံဝေဦးကြီးများရဲ့ရှေးရေးကောင်းစေအောင်နံဝေအရေးသွေးစစ်မှန်အာမခံတဲ့အစစ်မြေမျိုးစာအောင်နံဝေအထက်လဲတုံးစည်းဝါတို့လုံးအောင်နံဝေကိုစီးနဲ့စိုက်ခင်းတိုင်းမှာနှစ်သက်လည်သုံးနေကြပါပြီစင်မပြေဝဝိဇာရအခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုကုညီပံမိုးပေးပါတော့ဝိဇာရာကမ္ပဏီလီမိတက်အားရွှေဖက်မီတာစုမှကျေးဇူးထူးဝဲတင်ရှိပါရစေ။ရွှေပရိသတ်များရှင်ဒီတစ်ပတ်ဆန်စပါးစိုက်ပျိုးရေးနဲ့ပတ်သက်တဲ့အချက်အလက်တွေကရွှေဒေသအသီးသီးမှတောင်သူများအတွက်အထောက်အကူဖြစ်နိုင်လိမ့်မယ်လို့မျှော်လင့်ပါတယ်အခုတင်စားတို့တင်ဆက်ပေးနေတဲ့စိုက်ပျိုးပျော်ရွှင်ရွှေပြည်တခွင်အစီအစဉ်အပါအဝင်စိုက်ပျိုးရေးသတင်းတွေကို AMIA ရဲ့ Facebook စာမျက်နှာဖြစ်တဲ့ www.facebook.com/amiamyanmar မှာလည်းဝင်ရောက်ကြည့်ရှုအကြံဉာဏ်ပေးနိုင်ပါတယ်ရှင်။ဒါမဲ့အပတ်စိုက်ပျိုးပျော်ရွှင်ရွှေပြည်တခွင်အစီအစဉ်မှာတော့ပထမဆုံးချင်းကတော့သွေးအားနည်းတော့ပေါ့နော်မျက်နှာတွေကဖြစ်ဖတ်ဖြစ်ရောဖြစ်တယ်။ဆရာဝန်ကဘုရားတောင်တူလေဓမ္မလားလို့မေးတဲ့အခါကျတော့ဟုတ်ပါတယ်ပေါ့နော်။အဖေကဓမ္မရောစာကြီးဘုတ္တစီရီကင်တွေခဲ့လားဆိုကင်တွေခဲ့ပါတယ်။လက်အိတ်တွေသုံးတာဆိုမသုံးခဲ့ဘူးပေါ့နော်။သုံးတာလည်းကျွန်မမတွေ့ခဲ့ဘူးပေါ့နော်။ဘုသက်စီဓာတုတက်မြေဩဇာတွေကိုကင်တွေအသုံးပြုတဲ့အခါဂယုပြုတဲ့အကြောင်းအရာတွေကိုတင်ဆက်ပေးမှဖြစ်လို့စောင့်မျှော်နှားနိုင်ပါတယ်ရှင်ဒီကနေ့အစီအစဉ်ကိုတော့အစီအစဉ်တင်ဆက်သူအဖြစ်ကျမတင်စားတန်းစင်ကတာဝန်ယူတင်ဆက်ပေးခဲ့ခြင်းပဲဖြစ်ပါတယ်အားပေးနှားဆင်နေသူရွှေဖန်ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်